အလုံးမင်္ဂလာပါဒီနေ့ကျွန်တော်ကွန်မန်ဒေတာအနေနဲ့စီစဉ်တဆက်ပိတ်ရှင်တဲ့လက်ဝေးပွဲလေးတပွဲကတော့တွတ်မချောင်းနဲ့ဝင်းထွန်းပွဲဖြစ်ပါတယ်တွတ်မချောင်းနဲ့ဝင်းထွန်းကတွတ်ဆုံမှုပေါင်းမနည်းဘူးနော်ရှိခဲ့တယ်ဒါပေမဲ့တကယ်တမ်းတွတ်ဆုံမှုပေါင်းများစွာတရားမှာအကောင်းဆုံးပွဲကတော့ဒီပွဲပဲတကယ်မြန်မာရိုးရာလက်ဝေးရဲ့အရသာစစ်စစ်ကိုပေးစွမ်းနိုင်တဲ့ပွဲဖြစ်တယ်ဆိုတော့ဒီပွဲကိုကျွန်တော်တို့အတူတူကြည့်ရှုခံစားလိုက်အောင်ဆိုတော့ပထမရှိစားပြီးဒီပွဲကတကုံရွှေအောင်လာမှာတွတ်ဆုံခဲ့တယ်ပေါ့နော်ပေါ်စားနေဝင်းထွန်းစတ်ထိုးပြီနော်ချက်တွေထောက်တယ်ဝင်းထွန်းသူမရှောင်းဝင်းထွန်း cross board တွေထိုးတယ်အိုးဝင်းထွန်းအပကတွေလှတယ်ပေါ်ပေါ်ပြင်းတယ်မထိလိုက်လို့နည်းနည်းကလွဲသွားလို့ဝင်းထွန်းကတော့တကယ်ပညာကောင်းတယ်နော်ရှောင်းရလည်းတကယ်ပညာကောင်းတယ်နှစ်ယောက်သားရှောင်းဝင်းထိုးပြီး right handထိုးရထိုးရချောင်းထိုးရအပကရထိုးရအိုးထီရီ sorry ဟိုဝင်းထိုးရ right hand နဲ့လက်ထီရီဝင်းတို့တောင်ထိုးပြီးထိုးပြီးဝင်းတို့အပကရထိုးပြီးချောင်းအပကရပြန်ထိုးပြီးအပကရထိုးပြီးဝင်းတို့ထီရီတွမ်ချောင်းအပကရဒူတက်ချက်တွေထီရီဝင်းတို့အပကရလှရီအိုး right hand နဲ့ချက်တွေဝင်းတို့ဒူတက်ချက်တွေအိုးချောင်းလုကရဝင်းတို့ခွေလဲသွားရတော့ဝင်းထွက်လည်းတကယ်ကောင်းတယ်နော်ရှောင်းဝင်းကလည်းကောင်းဝင်းထွက်ကလည်းကောင်းရှောင်းဝင်းဒူးနဲ့တိုက်ဝင်းထွက်အိုး right hand ထိတဲ့ဝင်းထွက်ရဲ့ right hand ရှောင်းယူထိတဲ့အပကရရှောင်းဝင်းပိုရီရှော့လည်းဝင်းထွက်ထိသွားရတော့ဝင်းထွက်ခါလည်းပြစ်လဲသွားတာပဲပြန်ထလာတယ်ဝင်းထွက်ဝင်းထွက်အပကရတားကောင်းတော့တွေ့ရတယ်ရှောင်းဝင်းတော်တော်များ right hand အပကရထိတဲ့ဆောင်ယူ哦တွမ်ချောင်းလည်းမလွယ်ဘူးတော့ထိတယ်ဒီဘက်မှာဆောင်ယူပိုလီရှော့တွေထိုးတယ်ပိုလီရှော့တွေထိုးတယ်ဝင်းထုံထိုးတယ် left hand ထိတယ်ဝင်းထုံဝင်းထုံလဲသွားပြီပိုဆောင်ယူပိုလီရှော့တွေထိုးတယ်ဝင်းထုံ clinching လောက်လဲဝင်းထုံနေကြလာတွေ့ရနော်တိတ်မထိုးနိုင်တော့ရှောင်းယူတတော်ရိုက်တော့လှရည်ဝင်းတို့ထိရရှောင်းယူတတော်ရိုက်ချက်လုကစ်ကနေဒီဘွေးမတိုင်ခင်ကဝင်းထွန်းကရှောင်းယူမိုင်းကိန်းလောက်တာနော်တွေ့မြောက်ထမင်းစားနေတော့မင်းထမင်းဝအောင်စားတော့ဆိုပြီးတော့မိုင်းကိန်းလောက်တာနာမည်တကယ်တမ်းစစ်မှာတွေ့တော့ဘသူကကြဘသူကတမင်းလဲဆိုတာတွေ့တဲ့တိုင်းပဲရှောင်းရလုံးဝတိုက်စစ်ပြီးတိုက်စစ်ပြီးနော်တတော်ရရှိထိရေဟိုးဖွင့်ထုံးဖွင့်ဝလက်တိချက်လေတွေ့မြောက်တော့ထိရနော်ဖွင့်ထုံးနဲ့တကယ်ကောင်းတဲ့လောက်ဝေသမားပဲနော်တတော်ရရှိထိရေတွေ့မြောက်ရှောင်းရတွမ်ချောင်းတတော်ရချက်တွေလေဝင်းထုံးကိုတော်တော်ထိချက်မြတ်တော့ဘော်ဒီရှော့ထိုးတဲ့ရှောင်းဝင်းပထမချီပြီးသွားရနော်ပထမချီသုံးသားမယ်ဆိုရင်တွမ်ချောင်းကတိုက်စစ်ထိုးတော့ဗောဝင်းထုံးရဲ့တံပြန်လက်တိရလေတော်တော်ကြောက်ကောင်းတယ်ဝင်းထုံးအပကက်တွေရှောင်းဝင်းကောင်းကောင်းဒုက္ခပေးတာတွေ့ရတယ်ဒီပွဲပြီးသွားတဲ့အချိန်မှာတွမ်ချောင်းတွမ်နှချောင်းလောက်မသိဘူးကျိုးသွားသေးရနော်ဝင်းထုံးရဲ့ဝင်းထွန်းအပကတ်တွေထိပြီးတော့ရှောင်းရတရောင်ရချက်တွေလည်းတက္ကနီဘိုင်းကအရင်ကောင်းတာတွေ့ရတယ်ဝင်းထွန်းဟက်ကရအကာမြန်လို့တော့မဝင်မလို့ဒုတိယချီစားပြီးပွဲတော့တကယ်မြန်မြန်ဆန်ဆန်ပဲဝင်းထွန်းလုကစ်ကနေချက်တွေထောက်တယ်ဖလိုင်းနီရှောင်းရဘိုရီကစ်ကနေဝင်းထွန်းအပကရထိုးရဲဝင်းတို့ဂျုံထိလိုက်လို့ဂျိုးထိရှောင်းလည်းမလွယ်ဘူးအော်ထိတယ်အဲ့ဒီတစ်ချက်ကတွေ့မရှောင်းတော်မူသောပုံရရနော်ဝင်းတို့ရဲ့ right hand တစ်ချက်ကဝင်းတို့ဘော်ရီရှော့ထိုးတယ် cross ball တွေရိုက်တယ်ရှောင်းရဘော်ရီကပြန်ကနေကွဲသွားရေနော်နှစ်ယောက်လုံး
ဝန်နိုလန်ဝန်နိုလန်နည်းနည်း꿰သွားတယ်တွေ့မချောင်းတထောင်ရက်ချက်တွေရောက်တွေ့မချောင်းတထောင်ရက်ချက်တဲ့တက္ကနင်ပိုင်းကအရင်ကောင်းတယ်ဝန်တွန်းကြတော့အပကတ်တွေအရင်ကောင်းတယ်တွေ့ရတယ်ဒီပိုးကတကယ်နိုင်ဆက်ဆိုင်ပဲနှစ်ယောက်သားကဲတရားပွဲပြန်တက်ပြီးလိုက်ပြီးရှောင်းကြီးရှောင်းရဘူရီကိရဘကနဝနဝနထိုးတဲ့ရှောင်းရင်းထိုးတဲ့ချုပ်တဲ့ဒူးနဲ့တိုက်တဲ့ခေါင်းနဲ့တိုက်တဲ့ခေါင်းနဲ့တိုက်တဲ့ဒူးနဲ့တိုက်တဲ့မိုင်းလဲကွန်ဘီနေးရှင်းနဲ့အပကဲထိုးတဲ့ရှောင်းရင်းဝနတထောင်နဲ့ရိုက်တယ်မထီဘူးအဲဝနဆက်လက်ဆက်လိုက်နော်ဖိဖိနဲ့ပြော့လိုက်ရှောင်းရင်းတထောင်နဲ့ရိုက်တယ်ဝန်ထိုးမထီဘူးကာတာတယ်ရှောင်းရင်ဒူးနဲ့တိုက်တယ်သူ့ပြောင်းလဲကွဲနေပြီနော်ဝင်းတို့ချက်တွေထောက်တယ်မောက်ဆွတ်လှဲချလို့ပြီဝင်းတို့တရားပွပြန်တဲ့ပေးတယ်ရှောင်းရင်လူကကနေထိသွားတယ်ဟိုအစ်တစ်ချက်တော့ဝင်းတို့ဒူးနဲ့တိုက်ဝင်းတို့ထိတယ်ที่ right hand นี่ล่ะไอ้ right hand นี่คุณน้องก็นอนแล้วตีได้ทุ่นน่ะတွေ့ရတော့ဒူးနဲ့တိုက်ထိရခေါင်းနဲ့တိုက်ထိထိသွားကြီးဝင်းတို့မှောက်သွားကြီးเนาะဟဲ့ပြန်ထလာသေးတယ်เนาะဝင်းတို့ဝင်းတို့လည်းအထိနာနေတွေ့ရเนาะ body shot တွေထိုးတဲ့ရှောင်းကြီး right hand ထိရဝင်းတို့ရှောင်းရဝင်းတို့ body shot တွေ body kick တွေပဲအဓိကဖြုန်နေတွေ့ uppercut တွေလှတယ်ရှောင်းရ uppercut ထီးရဝင်းတို့ပိုလီရှော့ထီးရလက်ဖန်ထီးရဝင်းတို့မှောက်သွားကြီးဟောပြတ်ထလာသေးဝင်းတို့တရားမဆက်ရပြီနော်ဝင်းတို့ခဏခဏမှောက်နေတော့ရှောင်းရပိုလီရှော့ရဝင်းတို့ကောင်းဝင်းတို့တက်လုံးကြသေးတယ်လို့အထီးလက်နာစေရနော်ပြီးတော့တွင်းပြောင်းတရောင်ရိုက်ချက်တွေဝင်းတို့အပကက်တွေချက်တွေကလည်းရှောင်းရကောင်းကောင်းထုတ်ခွာပြီးတွေ့ရတယ်ဝင်းတို့ချက်တွေထောက်တယ်ပိုရှောင်းပိုရှော့တွေထိုးတယ်ဝင်းတို့ညတော့ဝင်းတို့မှောက်တိုင်းပြထလာသေးတယ်ဝင်းတို့အိုးတရောင်ရိုက်သွားလှတယ်မထီလိုက်လို့ပိုရှော့ညတော့ဝင်းတို့မှောက်တိုင်းနော်တွေ့မြော်ပိုရှော့တွေပိုရှော့တွေထိုးချက်တွေကကွန်ထုံးရဲ့နေရာလို့တော်တော်များများဘော်ဒီဖြစ်တော့အိုးအဲ့ကျဲကတော်တော်ပြင်းနေနော်တွေ့မြောက်မူးထွက်သွားပဲတီလေးဟိုအဲ့ကျဲရှောင်းယူအမကြဝင်းတော့ပြတ်ပြီရောနည်းနည်းလေးဝေးသွားလိုက်လို့ဟိုဒူးနဲ့တိုက်သွားလှတဲ့ခေါင်းနဲ့တိုက်တယ်ဒူးနဲ့တိုက်တော့ခေါင်းနဲ့တိုက်တော့ဝင်းတို့တခါလေမောပိုလီရှော့တွေထိုးတာနော်ရှောင်းလှရတော့ပိုလီရှော့တွေထိုးတာတွင်းပြောင်ကြည့်ရတော့တကယ်ဟိုမွန်သူရဲကောင်းလကွဲ့အိမ်လိုပုံစံမျိုးနော်တကယ်တတိပြတိနဲ့ပြည်စုံတဲ့လူမျိုးကဲနားတောင်းမလို့တိုင်ရပွပြန်တေးလိုက်ပြီနော်ရှောင်းဝင်းစနဲ့အိုးဝင်းတို့ရဲ့လက်တီချက်ကြလေပြင်းနေဟိထီးရေရှောင်းရုံဝင်းတို့အပကတ်ထီသွားပြီရှောင်းဝင်းပွဲတော့တကယ်ကြီးကောင်းတဲ့ပွဲပဲနော်ဝင်းတို့မှောက်ပြီဟောအချီပြေးသွားတာကန်အောင်မှာနော်သူကြီးချီပြေးသွားတာအခုတုံ့ညံ့မြောက်ရောက်ပြီရှောင်းရင်းနဲ့ဝင်းထုံးနဲ့တွေ့နိုင်တာနိုင်တယ်သူလဲမလို့တော့တော်တော်ခံရတယ်ဝင်းထုံးနဲ့တွေ့တဲ့လူတိုင်းနိုင်ရင်နိုင်သွားပဲဒါပေမဲ့တော်တော်လေးတော့ခံရတယ်ရှောင်းကြီးအပကတ်တွေထိုးတယ်အပကတ်တွေထိုးတယ်ဒူးချင်းပြန်လိုက်ကြတယ်ခေါင်းနဲ့တိုက်ဝင်းတို့ဝင်းတို့လဲပြီ
ဘုနုလက်တော်မူးနေတွေ့ရတယ်နော်တိုင်ပွဲပြန်တည်ပေးတယ်ပွဲရောတကယ်တကယ်ပွဲကောင်းပဲဟိုဝင်းထုံးတထောင်ရိုက်ကလစ်တွေ့မချောင်းလုကေကံဘုနုပြစ်လဲသွားပြီနော်တိုင်ရဝင်းထုံးအမှတ်စရေးပြီဝင်းထုံးပိုရီထိရမြောင်ဝင်းထုံးတိတ်မခံနိုင်တော့နော်ကောင်းလူကေကနေဝင်ထုံးလူကေကနေဘုနုချက်တီလေးကြောက်ဖို့ကောင်းနော်တိုင်ပိုပြန်တယ်ပြီလာပြီဟိုချက်ချက်ချင်းထီရီထီရီဝင်နုချက်တီထီရီဝင်နုချက်တီတူမရှောင်တုံးခေါက်လောက်ထီရယ်နော်ဆောင်အတင်းအတင်းဝင်လာတယ်ဝင်းတို့လုကစ်ကန်တယ်အလှလိုက်တဲ့ဒူးတိုက်ချက်ဟေးဝင်းတို့တကယ်မှောက်ပြီမထနိုင်တော့လှလိုက်တဲ့ဒူးတိုက်ချက်တေချာပြန်ကြည့်နော်ဆောင်တိုက်ရတဲ့ဒူးကတကယ်တကနေဘိုင်းကတော်တော်လေးကောင်းတော့တွေ့ရတယ်ရမ်းကောင်းတယ်တွေ့မရှောင်းလဲတကနေဘိုင်းတော်တော်ကောင်းတယ်လို့ဝေသွားနော်ဝင်းတို့ကလည်းတကနေဘိုင်းကောင်းတယ်လို့ဝေသွားနှစ်ယောက်ချင်းတွေ့တော့တကယ်ပွဲရအမြင်ဆံပဲကပ်ပြီးတော့တိုက်သွားတော့ဒူးအိုးခါတတဲ့ပဲဘယ်ခံနိုင်တော့လဲဝန်ထုံးလဲဝန်ထုံးရဲ့ချက်တွေကလည်းတွေ့မြော်ဒုက္ခပေးရတွေ့ရတယ်တွေ့မြော်သွားချောင်းကျတချောင်းလားနှစ်ချောင်းလားမသိဘူးကျိုးသွားတော့ဒီပွဲပြီးတော့တွေ့မြော်လဲမစားတော့ဝန်ထုံးနဲ့တွေ့တာဆိုတော့ဒီပွဲကတော့တကယ်ကြည့်ဘူးသမီးလက်ဝေပွဲတွေမှာအကောင်းဆုံးပွဲတစ်ပွဲပဲ site to guide to ပညာတူနှစ်ယောက်တွေ့ကြတဲ့ပွဲမှာတွေ့မရှောင်းကတော့ဟိုပါဘောတတိရှိရဲ့တတိပုဂ္ဂိုလ်နဲ့တွေ့မရှောင်းကနိုင်ရသွားပါဘောနော်နှစ်ယောက်လုံးကပညာကတကယ်ပညာကောင်းတဲ့လက်ဝေသမားတွေပဲနှစ်ယောက်လုံးကနာမည်တကယ်တတိပုဂ္ဂိုလ်နဲ့တွေ့မရှောင်းကအနိုင်ရတာတွေ့ရတယ်အစုံနဲ့ကြည့်ပြီးတော့အလုံးကျေးဇူးတင်ပါရနော်